အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကဆောင်းအောင်ထွန်ပါလောလောဆယ်မှာတော့ Rangsit University ရဲ့ Biomedical Science မိသားမှာ 50% scholarship နဲ့တက်ရောက်နေတဲ့ကျောင်းသားတယောက်ဖြစ်ပါတယ်အမောင်းဆုံးမိကုန်းကတော့ဒီဘာကြောင့်ဒီ Biomedical Science ကိုယူချေပြစ်ခဲ့ရလဲ Okay, ကျွန်တော်အနေနဲ့ပေါ့เนาะပြပောက်ကိုထွက်ပြီးတော့ဒီပညာသင်မှုစီစဉ်တဲ့ခါမှာကျွန်တော်အနေနဲ့ရွေးစရာမိကြတဲ့အများကြီးရှိခဲ့တယ်။အဲ့ဒီထဲကမှကျွန်တော်အနေနဲ့အစဉ်ပြေဆုံးနဲ့စိတ်ဝင်စားဆုံးလို့ထင်ခဲ့တာကတော့ဒါ ဒီကိုဗစ်ကာလာမှာသင်ခဲ့ပြီးနောက်ပိုင်းမှာကျွန်တော်ရီဆာ့ချ်လုပ်ရတာကိုတော်တော်သဘောကျတယ်ပေါ့ဆိုတော့ဆေးဘက်ဆိုင်ရာကိုလည်းဝါသနာပါတယ်ရီဆာ့ချ်လုပ်ရတာကိုလည်းဝါသနာပါတယ်အတွက်ကြောင့်အဲ့ဒီနှစ်ခုလုံးကိုဒီလုံးကကာဗာဖြစ်တဲ့ကော့စ်ကတော့ဒါဘိုင်ယိုမက်ဒီကယ်ဆိုင်ယန့်စ်လို့ကျွန်တော်ပြုခဲ့တယ်အဲ့လိုရည်ရွယ်ချက်မျိုးနဲ့ဒီဘိုင်ယိုမက်ဒီကယ
မှာရှိတဲ့ University တော်တော်များများရဲ့ website ထဲကိုကျွန်တော်ဝင်ကြည့်ပြပါတယ်အနည်းဆုံးမရှိဘူးဆိုရင်တော့20 30လောက်ရှိလိမ့်မယ်ပေါ့ဆိုတော့အဲ့ထဲမှာ Biomedical Science လို့မျိုးလုံးဝ course အတိအကျရတဲ့အာကျောင်းကကျွန်တော်တို့ဒါမဟီတော့ရှိမယ်နောက်အခု Rangsit ရှိမယ်ပေါ့ဆိုတော့ဘာဖြစ်လို့ Rangsit ကိုရွေးခဲ့တာတုန်းဆိုတော့ကျွန်တော်အနေနဲ့နံပါတ်1အချက်ဒီ Rangsit ကကျွန်တော်တို့ကျောင်းမြန်မာကျောင်းသားတွေအနေများတယ်နောက်ပြီးတော့ကျောင်းလျှောက်ဖို့လည်းလွယ်ကူတယ်နောက်ပြီးဒီကနေဘွဲရပြီးနောက်ပိုင်းမှာလည်း International တွေဟိုသွားဖို့ကလည်းပို့ပြီးတော့အဆင်ပြေတယ်အဲ့လိုရွေးချယ်မျိုးနဲ့ဟိုလက်တွေ့အခြေအနေမှာအကောင်းဆုံးဖြစ်မဲ့ရွေးချယ်မှုမျိုးကိုကျွန်တော်ရွေးချယ်ခဲ့တာပါအဲ့လိုနဲ့ကျွန်တော်ဒီ Rangsit မှာလာပြီးပညာသင်ကြားဖြစ်တာပါဒီ Rangsit က Biomedical Science Major ပေါ့เนาะဒီမြန်မာပြည်က Civil Science Major တွေကနေဘယ်လိုကွဲပြားမှုတွေရှိလဲနောက်တစ်ခုကဒီဆေးကျောင်းသားတွေအတွက်ပေါ့เนาะဒီ Major ကဘယ်လို Alternative Way နဲ့ဆက်လုပ်သွားလို့ရလဲပေါ့เนาะဟုတ်ကဲ့ကျွန်တော်တို့တငယ်ချင်းတွေစကားပြောပြတဲ့အချိန်မှာလည်းပြောပြပါတယ်တကယ်လို့ Biomedical Science တာမြန်မာပြည်မှာလာပြီးတော့ဖွင့်မယ်ဆိုရင်ဘယ်တက္ကသိုလ်ရဲ့လက်အောက်ကိုရောက်မလဲဆိုတဲ့မေးခွန်းပေါ့အဲ့မေးခွန်းနဲ့ပတ်သက်ပြီးကျွန်တော်တို့အဖြေရှာကြည့်တော့ဘယ်တက္ကသိုလ်ရဲ့လက်အောက်မှာဟုတ်ဒီပတ်ဒီရောက်မနေဘူးဘာလို့တော့ဆိုတော့နံပါတ်1 Biomedical Science ဒီ Civil Science Major တစ်ခုဖြစ်တယ်ဒါပေမဲ့သူဒီဆရာ online နဲ့လည်းရာနှုန်းပြည့်ကြီးတက်ဆိုင်မနေသလိုတခြားဆေးဝါးတို့ဘာလို့နဲ့လည်းရာနှုန်းပြည့်တက်ဆိုင်မနေဘူးဟိုဘယ်လိုပြောမလဲဥပမာအနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့သူ့ရဲ့တင်တဲ့ cost တွေကိုကြည့်လိုက်မယ်ဆိုရင်စီတက်ကတူမှာတင်တဲ့ cost တွေနဲ့တော်တော်ကြီးဆင်တယ်ဒါပေမဲ့အသေးစိတ်ကြည့်မယ်ဆိုရင်တော့ရာနှုန်းပြည့်ကြီးဆင်တာတော့မတွေ့ဥပမာကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ဒီမြန်မာပြည်ကဆေးကျောင်းနေမှာanatomy လို့ခေါ်တဲ့ခန္ဓာဗေဒကိုသင်တဲ့အခါမှာ regional anatomy ကိုသင်တယ်ဘယ်လိုမျိုးလဲဆိုတော့နှလုံးကြောင်းသင်တယ်ဆိုအဲ့နှလုံးကြောင်းအသေးစိတ်သွားတယ်ဒါပေမဲ့ biomedical science မှာလည်းခန္ဓာဗေဒကိုသင်တဲ့အခါမှာ systemic anatomy လို့ခေါ်တဲ့နှလုံးအကြောင်းကိုတစ်ခုတည်းမသွားတော့ဘဲနဲ့ circulatory system တနည်းအားဖြင့်သွေးလက်ပတ်မှုအဖွဲ့အစည်းတစ်ခုအကြောင်းကိုပဲသင်တယ်လို့မျိုးပေါ့တနည်းအားဖြင့်အရင်ကြီးအနုစိတ်မနေဘူးဒါကြောင့်ဘယ်လိုမျိုးကွဲပြားမှုရှိတုံးဆိုတော့သူဒီ civil science major တစ်ခုဖြစ်ပြီးတော့သူတည်တနာကိုအဓိကထားတဲ့မိကြတခုဖြစ်တယ်ပေါ့နောက်ပြီးလောလောဆယ်မှာလောလောဆယ်အခြေအနေရပေါ့မြန်မာပြည်ကနေပြီးတော့ဒီဘက်ကို Biomedical Science လာပြီးသင်တဲ့ဆေးကျောင်းတက်လက်ဆသူတွေရောဆေးကျောင်းကိုဝါသနာပါတဲ့လူတွေရောလာတက်ကြတာတွေ့ရတယ်ဒီ Biomedical Science က Civil Science Major တွေထဲမှာဟို Pre-med Post-med နီးနဲ့ခေါ်ရဲပေါ့နော် Pre-med မှာဘာဒီ Medical နဲ့ဆိုင်တဲ့ဘွဲတခုယူပြီးတော့ Post-med မှာဆရာဝန်ဘွဲယူမဲ့ဆိုတဲ့သူတွေအတွက်ကောသူတို့မဟုတ်စေဘဆိုင်ရာကိုဝါသနာပါတဲ့သူတွေအတွက်ကောအတွက်အကောင်းဆုံးရွေးချယ်မှုတစ်ခုဖြစ်နေတယ်။အဲ့လိုပုံစံမျိုးနဲ့ဒါတော်တော်များများကနိုင်ငံသားမှာဆရာဝန်လုပ်ဖို့ရည်ရွယ်ချက်ရှိတဲ့သူပဲဖြစ်ဖြစ်ဒါမှမဟုတ်စီအီးနဲ့နှီးနွယ်တဲ့ဘာသာရပ်တစ်ခုကိုသင်မဲ့ဖြစ်ဖြစ်ရွေးချယ်ကြတဲ့နေရာမှာဒါ Biomedical Science ကတော်တော်လေးအဆင်ပြေနေတဲ့ major တစ်ခုဖြစ်နေတယ်ပေါ့လေ။ Okay ဆိုတော့ဘာကြောင့် Biomedical Science major ကိုကျွန်တော်တို့ရဲ့ career အဖြစ်ရွေးချယ်တင်လာတယ်မြန်မာနိုင်ငံလေးနဲ့ကြည့်မယ်ဆိုရင်တော့ Biomedical Science ဘွဲရသွားရင်ဘာလို့လို့ရမလဲဆိုတော့အများကြီးတော့လို့လို့ရနိုင်မှာမဟုတ်ဘူးသို့တော့Biomedical နိုင်ငံခြားမှာပေါ့နော် International တွေမှာ Biomedical Science ကို Bachelor ရသည်ပဲဖြစ်ဖြစ် Master PhD ပဲရသည်ပဲဖြစ်ဖြစ်အဲ့ဒီနဲ့ဘွဲရသွားရင်သူ့မှာရတဲ့ Career Opportunity တွေကတော်တော်လေးပေါ်နေတယ်နောက်ပြီးတော့ဒီကမ္ဘာမှာဆိုရင်လည်းလောလောဆယ် COVID နောက်ပိုင်းကာလတွေမှာဆိုရင်လည်းဒီနိုင်ငံတကာအနေနဲ့စေဘဆိုင်ရာသုတေသနလုပ်ငန်းကတော်တော်ကြီးအရေးကြီးနေတယ်။လူနာတွေကိုစေကုသယုံနေမဟုတ်ဘူး။လူနာတွေရဲ့အခြေအနေတွေကိုကြည့်ပြီးစေဝါအသစ်တွေဖော်ဆက်ဖို့ကုသနေအသစ်တွေလုပ်ဖို့ဒီအတွက်ကိုဒီသုတေသန
level တွေသူ့ပြဿနာ major တွေအရင်အရေးပါတယ်ဆိုတာသိပြီးနောက်ပိုင်းမှာ biomedical science major ပုံမှန်ထပ်ပို့ပြီးတော့ popular ဖြစ်လာတယ်ပို့ပြီးတော့ဒါကောင်းမွန်လာတယ်ပေါ့ဆိုတော့ဘလူး career တွေရှိတယ်လဲဆိုတော့ဒါပဲ major မှာပဲဖြစ်ဖြစ်ကိုယ့်ရဲ့လုံနိုင်စွမ်းမမူတည်ပြီးတော့ပဲအလုပ်ကံရရတာဆိုပြီးမဲ့ biomedical science တည်ဆိုတော့စာလဲများများလောက်ရတဲ့ major ဖြစ်တယ်လို့အလုပ်တစ်ခုရသွားရင်လည်းလားစာကောင်းကောင်းနဲ့ရည်ရှိရည်တည်နိုင်မယ်ကုန်ရှိတဲ့မေဂျာတစ်ခုဖြစ်တယ်အဲနေဘယ်တစ်ခုဖြစ်တယ်လို့တော့ကျွန်တော်ချင်းကြီးဆောက်ရတယ်ကျောင်းလာမတက်ခင်မှာကိုယ့်ရဲ့ expectation ရယ်တကယ်လာတက်လိုက်တဲ့အခါမှာကိုယ့်ရဲ့ reality ရယ်တကယ်ကန့်ညင်မှုရှိလားအာကန့်ညင်မှုရှိလားဆိုတော့ပုံမှန်နေနေပြောရရင်တော့80ရာခိုင်နှုန်းလောက်တော့ဒါကန့်ညင်မှုရှိတာဟုတော့တွေ့ရတယ်ကျန်တဲ့20ရာခိုင်နှုန်းကတော့သူတို့ဒီရာတင်ကြောင်းမှုစနစ်ကမြန်မာပြည်က traditionalteaching system နဲ့တိတ်မကွာဘူးဖြစ်နေတယ်ပေါ့เนาะအဓိကဆရာပဲအဓိကရှင်းပြပြီးကျောင်းသားကိုယ်တိုင်ပါဝင်ဖို့အတွက်ကိုသူတို့အနေနဲ့ဒါကျွန်တော်တို့ကပထမနှစ်မို့လို့လာတော့မသိဘူးဆိုပေမဲ့ဟိုကျွန်တော်စီတက်ကတူကို3လလောက်တက်ခဲ့တုန်းကစီတက်ကတူမှာအဲ့ဒီတုန်းကတင်ရိုးအစ်စ်တင်ကြောင်းမှုပုံစံအစ်စ်နဲ့ဖြစ်တဲ့အခါမှာတင်ကြောင်းမှုပုံစံအစ်စ်ထဲမှာဘယ်လိုမျိုးတုံးဆိုတော့လက်ချာချိန်တွေကိုတက်ချင်တယ်မတက်ချင်တယ်စာရရင်မတက်နဲ့စာမျှရင်တက်လက်ချာချင်းတစ်ချိန်ပဲပါပြီးတော့ကျန်တဲ့ချိန်တော်တော်များများ small group discussion တွေလုပ်ရတယ်ဘယ်လိုခေါ်မလဲကျောင်းသားကိုယ်တိုင်တင်ယူလေ့လာတဲ့ပုံစံနဲ့တွားပြီးတော့ presentation တွေလုပ်ရတယ်အဲ့ presentation မှာလည်းဒီမှာတစ်ခါတလေလိုမျိုးပေါ့နော် presentation ကလုပ်တယ်ကျန်တဲ့သူတွေက live ပြီးနားမထောင်တာမျိုးမဖြစ်ရအောင်အာမိကုံးနေမိကုံးမိမှာအမှတ်ရမယ်မိကုံးမဖြေနိုင်ရင်မိကုံးမိတဲ့သူအမှတ်ရမယ်မိကုံးဖြေနိုင်ရင်မိကုံးဖြေတဲ့သူအမှတ်ရမယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့က3လလောက်ကျင်းလည်ခဲ့ရတယ်အခုဒီမှာကျတော့အဲ့လိုမျိုး presentation တွေမှာမေကုံးမတူမေးစရာရှိလဲမရှိဘူးဆိုမင်းနေတော့ဆိုတာမျိုးတွေနောက် presentation လုပ်နေတဲ့အချိန်လောက်ပဲကျောင်းသားတွေကသူတို့အဖွဲ့လောက်ပဲလုပ်ပြီးတော့ကျန်တဲ့ဟာတွေကလူချင်းတို့လုံနေစသည်ဖြစ်ပေါ့နော်နည်းနည်းလေးအဆင်မပြေမှုလေးတွေရှိတယ်ဒါပေမဲ့ဟိုတစ်ဖက်ကကောင်းကွက်နေနဲ့ကြည့်မယ်ဆိုရင်တော့လေကျွန်တော်တို့ရဲ့ comment တွေစကားသံတွေကိုလည်းဆရာတွေကတရားအလေးကြီးပြုနေတာမျိုးတွေတော့ရှိပါတယ်ဆိုတော့လောလောဆယ်အဆင်မပြေတာကတော့အဲ့ဒါလေးတစ်ခုပါပဲကျန်တာကတော့ကျွန်တော်မျှော်မှန်းထားတာအထက်ကိုပို့တာတွေလည်းရှိပါတယ်ခင်ဗျာကအเจ้าမှာပေါ့နော်ဘလို activities တွေလုပ်ရလဲ major နေမဲ့ဖြစ်ဖြစ်တခြားဟာနေမဲ့ဖြစ်ဖြစ်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ biomedical science က RNC ရဲ့ lab out English နဲ့ English စာနဲ့ English ဘာသာစကားနဲ့သင်တာဆိုပေမဲ့ RNC ရဲ့ lab out မှာမဟုတ်ဘူး science faculty ရဲ့ lab out မှာရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ RNC ရဲ့လုပ်တဲ့ event တွေလည်းဝင် join ရတဲ့ပြင် science faculty ကဒီလုပ်တဲ့ event လေးတွေပေါ့နော်ဥပမာဒီကျောင်းသားတွေအတွက်ဆရာတွေကဘလို့ခေါ်လဲသူတို့ရဲ့အတွေ့အကြုံကြီးမျှဝေတဲ့ဟာတွေဖြစ်ဖြစ်ဒါမှမဟုတ်ဘုံကြီးဆုံးကတဲ့ပွဲတွေကပစာပါဝင်ပေါ့နော်လောလောဆယ်ကတော့ကျွန်တော်တို့က scholarship တွေဆိုတော့သူများတွေထပ်ပို့ပြီးတော့ပါဝင်ရတာမျိုးတွေရှိတယ်ဆိုတော့အဲ RNC က activity တွေမှာဆိုရင်တော့ဒါ international သင်ငယ်ချင်းတွေရနိုင်တယ်ဒီ Thai ဒီ science faculty ကလုပ်တဲ့ဟာတွေမှာဆိုရင်တော့ဒါကိုယ့်ထက် senior Thai ကျောင်းသားကျောင်းသူတွေနဲ့ပြစ်စကားလက်ဆောင်လည်းပြောရတယ်နောက်ပြီးတော့သူတို့ရဲ့အတွေ့အကြုံလေးတွေလည်းနားထောင်ရတဲ့အတွက်တော့ activity တွေကတော့တော်တော်ကြီးပျော်စရာကောင်းပါတယ်အဲပို့ပြီးကောင်းတာကတော့ထမင်းလည်းလကားကြည့်ပါသေးတယ်။ Okay ဆိုတော့နောက်တစ်ခုကဘွဲရပြီးရင်အလောက်ကန်အခွင့်အလမ်းနေရာဘာတွေရှိလဲ။ဘွဲရပြီးရင်အလောက်ကန်အခွင့်အလမ်းနေရာတော့ကိုဝါသနာပါရပါရပေါ့နော်။ကျွန်တော်တို့ဒီမှာကဟိုတခြားမေဂျာတွေလိုမျိုး exchange program တော့မရှိဘူး။ဒါပေမဲ့၄နှစ်ပြီးသွားတဲ့အခါကျရင် internship 2လဆင်းရတဲ့အခါကျရင်တို့သက်ဆိုင်ရာတို့နဲ့ချိတ်ဆက်ထားတဲ့တခြားနိုင်ငံတွေကိုသွားပြီးတော့ internship ဆင်းရတယ်။ဆိုတော့အဲ့ဒီ internship ဆင်းပြီးနောက်ပိုင်းမှာလည်းအလောက်ကန်အခွင့်အလမ်းနေကတော့ဟိုပုံမှန်လင်းပြောရရင်တော့ time မှာတော့ biomedical science ကအရင်ကြီးဟိုဘယ်လိုပြောမလဲတခြားဥရောပနိုင်ငံတွေတခြားနိုင်ငံတွေလောက်လုံးဝ top ဖြစ်နေတဲ့ popular အဖြစ်ဆုံးတော့မဟုတ်ဘူးဆိုပေမဲ့ international program ဖြစ်တဲ့အတွက်ကြောင့်တခြားနိုင်ငံတွေမှာအလုပ်သွားရှောက်မယ်ဆိုရင်လည်းအဆင်ပြေတယ်ဒါမှမဟုတ်ကိုကဟို GPA အမှတ်ကောင်းလို့ master degree PhD တက်မယ်ဆိုရင်လည်းလွယ်လွယ်ကူကူနဲ့တခြား university ကိုသွားပြီးကြ join လို့ရတယ်ဆိုတော့ဘယ်လိုမျိုးလုပ်ငန်းခွင်နှမ်းလေးရှိအောင်ဆိုတော့ဒါစီးပွားဆိုင်ရာသုတေသန level တွေဥပမာဟိုဒီစီးထုတ်လုပ်ရေးလုပ်ငန်းတွေမှာလည်းလုပ်လို့ရတယ်လို့ဒီစီးပွားတွေ process တဲ့နေရာမှာနောက်ဒီ gene therapist တွေဟို bio chemistry တွေအဲ့လိုမဟုတ်လဲကိုကဟို master degree လောက်ရသွားပြီဆိုရင်လည်း lecturer တွေပြန်လုပ်လို့ရတယ်အဲ့လိုမဟုတ်လဲကျွန်တော်ရှေ့မှာပြောခဲ့သလိုမျိုးပဲဆောင်းဝန်လုပ်ချင်တယ်ဆိုရင်လည်းဒါ MD ဘက်ကိုလျှောက်သူလည်းရတယ်ပေါ့နော်Okay ဘာနော်ဒီ biomedical science ကိုစေဝင်စားပြီးတော့ဒီကျောင်းမှာလာတက်ချင်တယ်ဆိုရင်ဒီနှစ်ကိုကျောင်းစီဘာလောက်ကုန်လဲဟုတ်အဲကျွန်တော်တို့အဲ့ဒီကိစ္စကိုကျွန်တော်တို့ရဲ့ website ထဲမှာကြည့်မယ်ဆိုရင်တော့ဒါ biomedical science ကဈေးအများဆုံးဖြစ်တယ်အဲဒါ6သိန်းပဲလားမသိဘူးရေးထားတယ်ဒါပေမဲ့တကယ်တမ်းမှာတော့တခြား major တွေထပ်ပူပြီးတော့ဈေးတက်တာတယ်ဘာလို့တော့ဆိုတော့စာသင်တဲ့ဆရာတွေအားလုံးဒီဟို GE course တွေကလွဲလို့ပေါ့နော် general elective တွေကလွဲလို့ကျန်တဲ့
major course တွေသင်တဲ့ဆရာဆရာမတွေအားလုံးဒီနိုင်ငံတကာကနေဘွေးရခဲ့ပြီးတဲ့ထိုင်းဆရာဆရာမတွေဖြစ်တဲ့တွေ့ကြောင့်ကျွန်တော်တို့အနေနဲ့ចောင်းလာကတတ်တာအောင်ဆိုပြီးတော့ဌာနမိုးကနေပြီးတော့ထိုင်းចောင်းသားចောင်းသူတွေယူရဲဈေးနဲ့ပဲစီစဉ်ပြီးတယ်ဒါကြောင့်ကျွန်တော်တို့ចောင်းလာကဟို general elective တွေလောက်ပဲထိုင်းចောင်းသားတွေထဲပို့ပေးရပြီးတော့ចောင်းလာကသူတို့နဲ့ဘလောက်မှမတိမ်မီမရှိဘူးဥပမာကျွန်တော်တို့ semester 2ဆိုရင်ပုံမှန်ចောင်းသားចောင်းသူတွေအတွက်ចောင်းလာက9100ရှိတယ်ဒါကစုစုပေါင်း6ချိန်အတွက်ပေါ့နော်အဲ့ချိန်မှာတခြားမေဂျာတွေရသူတွေကတော့အတန်းချိန်9ချိန်လောက်နဲ့တွင်ကို back 9000 7000လောက်တွေဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကဒါ9000ကျော်နဲ့ရတယ်အဲ့9000ကျော်ထဲမှာ anatomy lab ခန်းမိုးတွေ physics lab ခန်းမိုးတွေ lab room ဘိုးတွေကအစားအစုံအကုန်ပါဝင်ပြီးသားပေါ့ဆိုတော့ចောင်းလာကတော့တော်တော်တက်တာပါတယ်နောက်တဲ့ scholarship အခွင့်အလမ်းတွေနည်းနည်းရောscholarship ကတော့တခြားမေဂျာတွေလိုမျိုးတော့အပြင်ကနေပေးတဲ့ scholarship ကတော့တော်တော်စေအထီတော့ကျွန်တော်တိထားတော့တော့မရှိဘူးအဒီကျောင်းဝပေးရ scholarship ကလည်းတော်တော်ကြီးရှားတယ်ကျွန်တော်ဆို semester 1တုန်းက scholarship ရထားတယ်အဲ့တုန်းက scholarship ရတဲ့သူ2ယောက်ပဲရှိတယ်ဆိုတော့တမီကြလုံးမှာပေါ့နော် scholarship ရှိတဲ့သူဆိုတော့ကျွန်တော်ထက် senior အမရေပဲရှိတယ်ကျန်တဲ့ဟာတွေကဘူတန်နေဖြစ်ပြီးတော့သူတို့ကဒါဘူတန်နိုင်ငံတော်အစိုးရတွေနဲ့သူတို့သက်ဆိုင်ရာ contract တွေရတာ scholarship ပေးထားတော့ဆိုတော့ scholarship အခွင့်အလမ်းကတော့ပုံမှန်လေးနဲ့ပြောရရင်တော့တခြား major တွေထက်နည်းတယ်နောက်ပြီးတော့ scholarship လျှောက်မယ်ဆိုရင်လည်းအခု semester 2မှာဆိုရင်လည်း scholarship ပိတ်သွားရရှိတယ်ဘာလို့လဲဆိုတော့သူကလူအကန့်အသတ်နဲ့လေခေါ်တာဖြစ်တဲ့အပြင်တခြားကိစ္စဝိစ္စတွေလည်းရှိတော့ဟို scholarship ကတော့နည်းနည်းတော့ရမှုအတွက်တော့နည်းနည်းတော့ percentage တော့နည်းလိမ့်မယ်ပေါ့နော်another ခုကဒီ biomedical science နဲ့ graduate ဖြစ်ဖို့ပေါ့เนาะ credit ဘယ်နှခုလောက်လို့ကျွန်တော်တို့ကို credit 128 credit လို့တယ်လို့တော့ပြောထားတယ်ဒါပေမဲ့ website ထဲမှာတော့130လို့ပြောထားတယ်ကြည့်ရတော့တနည်းနဲ့တနည်းတော့မတူဘူးဘာလို့လဲဆိုတော့ဟိုတစ်ခါတလေမှာဟိုကျွန်တော်တို့နှစ်ယောက်မှာအတိတ်ထက်တူတဲ့ cost တွေလည်းရှိလာတယ်အဲ့လိုဟာတွေဆိုတော့သူတို့ကတနည်းနဲ့တနည်းတော့ဟို block ဘယ်နှ credit ဆိုပြီးတော့တူလေးမရှိဘူးသို့တော့ပြန်မြအားဖြင့်ကတော့128နဲ့130တပတ်လင်မှာပဲရှိပါတယ်โอเคပြန်ဆိုတော့ okay ပေါ့เนาะဒီ biomedical science ကိုစိတ်ဝင်စားပြီးတော့လာတက်ချင်တဲ့ grader ပေါ့เนาะဒီ motivation စကားပဲဖြစ်ဖြစ်အကြံပြုချက်ပဲဖြစ်ဖြစ်ဆိုရင်ရောဘယ်လိုစကားမျိုးတွေပြောမလဲ biomedical science တက်တဲ့သူတိုင်းကအစာတွေလုံးရတယ်နောက်ပြီးတော့ဘယ်လိုခေါ်မလဲတခါတလေမှာစာတွေရန်သူတခြားမိသားတွေပြောပါပါဖြစ်နေတဲ့အချိန်မှာစာတွေလုံးရတဲ့အတွက်ကြောင့်ဟိုနည်းနည်းတော့depression ဝင်တာမျိုးတွေဖြစ်တတ်တယ်။တခါလေကြာရင်ငါဒီမီဂျာနဲ့ကြိုက်မှာကြိုက်ရလားဆိုပြီးတော့ဖြစ်တတ်တယ်ပေါ့နော်။ကျွန်တော်လည်းဖြစ်ခဲ့ဖို့ပါတယ်။အဲ့ချိန်မှာကျွန်တော်ရဲ့ senior တွေခုနကထိုင်းမီဂျာမှာတည်ခဲ့တဲ့သူတွေနဲ့စကားပြောကြည့်တော့ဒီလိုဖြစ်တာကတော့ဒါလူတိုင်းဒီလိုမျိုးဖြစ်ကြတယ်။ဒါပေမဲ့တကယ်တမ်းစဉ်းစားတခြားစဉ်းစားကြည့်မယ်ဆိုရင်ပုံမှန်လူသားတစ်ယောက်အနေနဲ့မြင်မှုထိတွေ့ဖို့လှုပ်ဆောင်မှုစံတက်ဖို့မလွယ်ကူတဲ့အရာတွေကိုကျွန်တော်တို့ကပေါ့ပေါ့ပါပါလှုပ်ဆောင်နိုင်တဲ့အတွက်တခါတလေမှာလောကကြီးရဲ့အလားတရားတွေပါမြင်လာနိုင်တယ်ဆိုတော့ဟို biomedical science မဟုတ်ပါဘူးပယ်မေဂျာမှမဆိုတာအခက်ခဲတွေကိုစီရှိတယ်ဆိုပေမဲ့ဒါ biomedical science ကတော့တော်တော်များများတော့ဒီ depression ကိစ္စမျိုးတွေနဲ့ကြုံတွေ့ရတယ်အဲ့ခါမျိုးမှာတော့တခါတလေဖြစ်ခဲ့ရင်လည်းကျွန်တော်ကတော့ဘယ်လိုမျိုးလုပ်လိုက်လဲဆိုတော့ဘာပဲဖြစ်ဖြစ်နောက်ဆုံးတော့လည်းဘာမှလည်းမဟုတ်ပါဘူးကွာဆိုပြီးကိုယ့်ကိုယ်စိတ်ကိုရှော့ပြီးတော့အတက်နိုင်ဆုံးကိုယ့်ကိုယ်ပြန်ပြီး recovery လုပ်ရတယ်ပေါ့လေအဲနောက်တစ်ခုအနေနဲ့ကတော့ဒါကျွန်တော်ကတော့ Facebook group တွေမှာဒီ biomedical science နဲ့ပတ်သက်ပြီးမေးတာတွေကိုတော့ဖြေလေးတော့မရှိဘူးဒါပေမဲ့တခြားဖြေပြီးတဲ့သူတွေပြောပုံရဟို biomedical science နဲ့ပတ်သက်ပြီးတော့ကျွန်တော် biomedical science major တက်နေတဲ့သူတွေကိုမေးတာတော့ဒါရုပ်တည်ရှိတယ်သို့တော့တစ်ဖက်မှာက registration နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တော့လာမမေးသင့်ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့မှာ registration နဲ့ပတ်သက်ပြီးတစ်ခါပဲတွေ့ကြုံကြပါအောင်ဆိုတော့ကျွန်တော်တို့ကတစ်ခါပဲကြောင်းအပ်ခဲ့တာဟုတ်အဲ့လိုမဟုတ်ဘဲနဲ့ registration နဲ့ပတ်သက်ပြီးမေးချင်တယ်ဆိုတော့ Google Vin လို့မျိုးတခြားဒီလိုမျိုး service ပေးနေတဲ့သူတွေလည်းအများကြီးရှိတယ်အဲ့လိုလူတွေမေးတာတော့ဒါပို့ပြီးတော့တိတိကျကျအပြည့်အမှန်ရလိမ့်မယ်ပေါ့နော်ဆိုတော့ဟိုမိကုန်းကိုလည်းဟို biomedical science တက်နေရဆိုပြီးအရင်နေအားကိုးပြီးတော့အကုန်လုံးကြီးမေးတာမျိုးတွေလည်းမလို့ဟုတ်လေဒီမှာတစ်ခါတည်းကြုံတော့လေးပြောခဲ့ချင်ပါတယ်ဟုတ်ကဲ့โอเคပြ่ะဆိုတော့ကျွန်တော်ရဲ့ interview လေးကိုပြည့်ပြည့်စုံစုံဖြေချပေးရတဲ့သူဝင်ကျေးဇူးတင်ရှိပါတယ်။ Okay ဒီလိုမျိုးကျွန်တော်ကိုဖြေချခွင့်ပေးရတဲ့အတွက်ရော sharing လုပ်ခွင့်ပေးရတဲ့အတွက်လည်း Google Vin ကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့ခု interview သွားတာကတော့ Rangsit University မှာ Biomedical Science Major နဲ့ကျောင်းတက်ရောက်နေတဲ့ကိုစောအောင်ထွန်းကို interview သွားတာပဲဖြစ်ပါတယ်။
So Rangsit University မှာရှိတယ်ပေါ့เนาะ Biomedical Science Major နေပဲဖြစ်ဖြစ်တခြားသော Major တွေနေပဲဖြစ်ဖြစ်အကြောင်းတရားလို့ရသူအနေနဲ့ကျွန်တော်ရဲ့ Facebook Page Messenger မှာဆက်သွယ်စုံစမ်းပြီးတော့ကြောက်လျှောက်ထားနိုင်ပါတယ်တခြားသောအကြောင်းတွေအနေနဲ့ပေါ့เนาะ Bangkok University ရှိမယ် Assumption University UTCC Refer AIH မှာเนาะဆိုတော့ဒီအကြောင်း6အကြောင်းကိုလည်းကျွန်တော်စီမှာအကြောင်းလျှောက်ထားနိုင်ပါတယ်ဆိုတော့နောက်ထပ်တခြားသောဝန်ဆောင်မှုအနေနဲ့ကတော့ကျွန်တော်စီမှာဆိုလို့ရှိရင်ဒီကျောင်းသားတွေအတွက်အဆောင်ချပေးတာတွေ Visa ရှောက်ပေးတာတွေပြီးလေလက်မဲ့ရောင်းတာတွေပေါ့เนาะဆိုတော့ဒီ service တွေလည်းအကုန်ရပါတယ်ဆိုတော့ကျွန်တော်စီမှာအဲ service တွေကိုတနည်းအားဖြင့်မှာပဲရယူနိုင်ပါပြီပေါ့เนาะ Okay ဆိုတော့ကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ် Don't forget to like and subscribe my channel See you